ကျွန်တော်ရဲ့ channel လေးကိုကြည့်ရှုအားပေးသူများမင်္ဂလာပါခင်ဗျာဒီကနေ့မှာတော့မြတ်တလွန်စေတီမြတ်တပိတ်စေတီရှင်မင်းစကရဲစေတီတို့ရဲ့သမိုင်းကြောင်းကိုတင်ဆက်ပေးသွားပါမယ်ခင်ဗျာဒီစေတီများရဲ့သမိုင်းကြောင်းဟာမန်းရွှေသက်တော်ဖရာနဲ့စန္ဒကုနန္ဒာကျောင်းတော်ရာဖရာတို့ရဲ့သမိုင်းကြောင်းနဲ့ဆက်ဆက်နေပုံကိုလည်းတင်ဆက်ပေးသွားပါမယ်ခင်ဗျာမြတ်တလွန်စေတီဟာမြန်မာနိုင်ငံအလယ်ပိုင်းမကွေးမြို့ရဲ့အနောက်မြောက်ဘက်အစွန်အေယာဝတီမြစ်ကမ်းတစ်ဘေးမှာတည်ရှိတဲ့မဂုတ်တမတောင်ကုန်းပေါ်မှာတည်ရှိပါတယ်။မကွေးမြတ်တလွန်မလွန်မြတ်တပိတ်လို့ဆိုရိုးရှိတဲ့အတိုင်းမြန်မာနိုင်ငံတကိုးကြီးဖျားများမှာမြတ်တလွန်ဖျားလည်းအပါအဝင်ဖြစ်ပါတယ်။လုံးတော်ပြည့်ရွှေချထားတဲ့ဖျားတဆူဖြစ်ပြီးစုစုပေါင်းအချက်ရည်မှာဒွေအေအထဇီယတတိချက်ရည်ရှိလုံးပြည့်ရွှေရောင်ဖြိုးလို့ဆိုစကားရှိပါတယ်။သမိုင်းအဆိုအရမြတ်တလွန်ဖျားမှာကတ္တဗဖျားရှင်ရဲ့ရွှေတလွန်တော်နဲ့ဂေါရမမြတ်စွာဘုရားရဲ့မြတ်တလွန်တော်တို့ကိုဌာပနာပြီးတည်ထားတယ်လို့ဆိုကြပါတယ်။ဂေါရမမြတ်စွာဘုရားရှင်ဟာဖျားဖြစ်တော်မူပြီးလို့ဝါရော20ကိုရောက်တဲ့အခါမဟာတက္ကရာ123ခုနှစ်မှာစုလပုံနာမဟာပုံနာညီနောင်တို့ကပင့်လျှောက်တဲ့အတွက်သူနာပရဏာတိုင်းဝါနိဇာကာမရွာသို့ကြွရောက်ခဲ့ပါတယ်။အဲဒီနောက်မြတ်စွာဘုရားရှင်ဟာစန္ဒကုနန္ဒာကျောင်းတော်ရာမှာတရင်သုံးတော်မူပြီးနောက်ပြန်ကြွရန်အချိန်ရောက်လာပါတယ်။အဲဒီနောက်မြတ်စွာဘုရားရှင်ဟာမင်းမှုမြို့တောင်ဘက်စက်ကိန်းထဲတောင်ထိပ်သို့ကြွရောက်ပါတယ်။အဲဒီနေရာမှာယာယီတရင်သုံးတော်မူပါတယ်။မြတ်စွာဘုရားရှင်တရင်သုံးနဲ့စက်ကိန်းထဲတောင်ထိပ်မှာဇေဒီတီထားကိုးဝယ်ပြီးရှင်မင်းစက်ကိန်းနဲ့ဇေဒီလို့ခေါ်ဆိုခဲ့ကြပါတယ်။နောက်အခါမှာတော့စကရဲဇေဒီတော်လို့ခေါ်တွင်လာခဲ့ကြပါတယ်။ရှိဖျားအဆူဆူပွင့်တော်မူစဉ်ကစကရဲတောင်ထိပ်သို့ရောက်တိုင်းတရားနံမင်းဟာယရနာတလွန်တော်ကိုလှူဒန်းမြဲဖြစ်သည့်အတိုင်းဂေါရမမြတ်စွာဘုရားအားလည်းမြာသားအတ္တိပြီးသောတလွန်တော်နဲ့မြတ်တပိတ်ကိုလာရောက်လှူဒန်းပါတယ်။အဲဒီအချိန်အေယာဝတီမြစ်အရှိဘက်ကခလန်လန်တောနယ်ကြီးတစ်ခုထဲ၌နေထိုင်ကြသောဘောသောဘောကျော်ဘောသူရဘောရတာလို့အမည်ရှိတဲ့ဘလူးညီနောင်၄ဦးတို့ဟာမြတ်စွာဘုရားရှင်ထံခံငါသည်များတွားရောက်လှူဒန်း၍ဘုရားရှင်ရဲ့တရားတော်ကိုနာကြားကြပါတယ်။အဲဒီနောက်ဘုရားရှင်ကိုအေယာဝတီမြစ်အရှိဘက်ကသို့ကြွရောက်ရန်လျှောက်ထားတဲ့အခါရှေးနောင်တော်ဖျားများကြွရိုးထုံးစံမရှိတဲ့အတွက်ကြွရောက်တော်မမူလိုကြောင်းဖျားရှင်ကမိန့်ကြားပါတယ်။အဲဒီနောက်ဘလူးတို့ကဖျားရှင်အားကိုးကွယ်ရာအမွေတစုံတရာပေးသနာတော်မူပါရန်လျှောက်ထားတဲ့အခါဖျားရှင်ကမြတ်တလွန်တော်ကိုပေးအပ်ပါတယ်။ဘလူးညီနောင်တို့လည်းအားရရှင်လန်းစွာဖြင့်မြတ်သားတလွန်တော်ကိုပင့်ဆောင်ကမကွေးမြို့ဘက်ကမ်းရှိမိမိတို့နေထိုင်ရာတောကြီးတစ်ခုရဲ့အတွင်းမှာဌာပနာပြီးဖျားတည်ထားကိုးဝယ်ကြပါတယ်။ဒါပေမဲ့ဖျားတည်ဆောက်ရန်ဗျာဒိတ်ပေးထားသောနေရာမှန်မဟုတ်သည့်အတွက်တရားမင်းကဝရသိန်လက်နက်ဖြင့်အဲ့ဒီဖျားကိုဖြိုကာမြတ်တလွန်တော်ကိုပင့်ဆောင်သွားခဲ့ရာယခုထိတိုင်ထိုဖျားပြိုရှိသောနေရာကိုအမိပြု၍ဖျားပြိုရွာဟုတည်ရှိနေပါတယ်။၎င်းဖျားပြိုရွာမှာမူလမြတ်တလွန်စေတီတော်လည်းတည်ရှိပါတယ်။တရားမင်းဟာဘလူးတို့တည်ထားတဲ့ဖျားကိုဖျက်ခါမြတ်သားတလွန်တော်ကိုယူဆောင်၍အေယာရီမြစ်ကမ်းတွင်တရင်သုံးနေထိုင်ကြသောဒိဗ္ဗစက္ခုဒိဗ္ဗသောတာဒိဗ္ဗဂါနအမည်ရှိတဲ့ရသေးကြီးသုံးဦးထံကိုပင့်ဆောင်သွားပါတယ်။အဲဒီနောက်ကတ္တဗဖျားလက်ထက်တော်အခါကရွှေသားတလွန်တော်ကိုဌာပနာခဲ့ဘူးတဲ့နဂုတ်တမတောင်ထိပ်မှာမြတ်တလွန်တော်ကိုလည်းဌာပနာရန်စီမံပါတယ်။အဲဒီအခါပထမလေတစင်းမှာဗရမ ्या ပြတ်သက်တော်၌ဂေါရမမြတ်စွာဘုရားရဲ့မြတ်တလွန်တော်ကိုတင်ဆောင်၍၎င်းဒုတိယလေတစင်းမှာရွှေသားပြတ်သက်တော်၌ကတ္တဗဘုရားရဲ့ရွှေသားတလွန်တော်ကို၎င်းတင်ဆောင်၍မဟာတက္ကရာ128ခုတပေါင်းလာပြီနေ့မှာအေယာဝတီမြစ်ရေနဲ့အညီစီမံကဌာပနာတော်မူပါတယ်။နောက်ထပ်ဇေဒီတေယံမှာတော့ဘလူးညီနောင်တို့စုတည်၍
လူသားစင်စစ်ဖြစ်တဲ့အခါမှသာဖျားတရံတင့်တော်ကြောင်းယသိတို့အားပန်ကြား၍တာဝရင်သာတို့ပြန်ကြွသွားပါတယ်ထိုယသိမြတ်သုံးပါးတို့တရင်သုံးတော်မူရာနေရာနဲ့မကွာဝေးတဲ့အရက်ဒေတာမှာမဟာကာမအမည်ရှိတဲ့ရွာကြီးတွေရွာရှိပါတယ်အဲဒီရွာကြီးမှာဂရေများစွာကျွယ်ဝတဲ့သူဘောကဟုသောတထေးကြီးတအုပ်ရှိရာယသိတို့ရဲ့ပစ္စည်းလေးပါးတာရကဖြစ်ပါတယ်ဒီနေ့မှာတော့တထေးကြီးဟာယသိသုံးပါးထံရောက်သွားပြီးဖျားရှင်ရဲ့တလွန်တော်ဌာပနာရာငကုတ္တမတောင်ထိပ်မှာဇီရီတေပါရန်လျှောက်ထားပါတယ်ဒါပေမဲ့လူဝင်ကားများဖြစ်ကြတဲ့ဘလူးညီနောင်တို့နဲ့တိုင်ပင်ပြီးဥပေါင်းဇီရီတေမှသာထမြောက်အောင်မြင်မဲ့အကြောင်းကိုယသိများကပြန်လည်မိန့်ကြားပါတယ်ဒါကြောင့်တထေးကြီးဟာလူဝင်ကားဘလူးညီနောင်တို့အားမြည်သူမြည်ဝါမှမသိရပဲရှာဖွေရပါတော့တယ်တထေးကြီးမှာအစင်းအင်ကတင့်တယ်လှပတဲ့အုံနာဝရီအမည်ရှိတဲ့သမီးတစ်ယောက်လည်းရှိပါတယ်တထေးသမီးလည်းလူဝင်သားဘလူးညီနောင်တို့အားထိုမဤမရွာစဉ်လျှောက်၍ရှာဖွေတော်လဲမတွေ့သည့်အစုံ၌မြာသားတလွန်ဌာပနာထားတဲ့ငကုတ္တမတောင်ရဲ့တောင်ဘက်တစ်ခုသောကုန်းမြင့်မော်ကိုရောက်သွားပါတယ်အဲ့ဒီတောင်မုံမော်၌အမျိုးမျိုးသောပန်းတို့ကိုတီကုန်း၍ပန်းကုန်းတစ်ခုပြုလုပ်ပြီးလျင်အလိုရှိသောစာကွေကိုလည်းရေးသားထားပါတယ်ထိုစာကွေကိုပန်းကုန်းဖြင့်ရစ်ပတ်ခါဘလူးဝင်သားသောလူသားများသာလျင်တွေ့မြင်နိုင်ပါသေးသည်ဟုတစ္ဆာအဋိဌံပြု၍ထားရှိခဲ့ပါတယ်ဒီဖြစ်ရပ်ကိုအစွဲပြုပြီးအဲ့ဒီနေရာမှာပန်းရစ်တောင်စီရီဆိုပြီးတည်ထားကိုခဲ့ကြပါတယ်ထိုမှတဖန်ပုံနာဝရီဟာငကုတ္တမတောင်တို့တက်ခါမြာသားတလွန်တော်ကိုရှ िख ိုးပူဇော်ပြီးလျင်မြောက်ဖက်ဆူဆူတမိုင်ခန့်ကွာဝေးသောကုန်းမြင့်တစ်ခုသို့ရောက်လေသောငါ၏လင်ယောက်ျားအလောင်းလျာဘောကျော်ဆိုသူလူဝင်သားသည်ယခုအခါတွင်ဘယ်ရက်မြရောက်နေမှလဲလို့မျှော်မှန်းတောင်းတာပါတယ်ဒါကိုအစွဲပြုပြီးအဲ့ဒီနေရာမှာရွှေလင်းမြော်ဖျားဘွဲတော်အမည်ဖြင့်ဇီရီတဆူကိုတည်ထားကိုးဝယ်ကြပါတယ်ဒီနေ့မှာတော့လူဝင်သားဘလူးညီနောင်တို့ဟာကုံတယ်ဘဝဖြင့်မြတ်တလွန်ဌာပနာရာဖြစ်သောငကုတ္တမတောင်ထိပ်သို့အသွားတွင်တောင်ဘက်ကုန်းမြင့်သို့ရောက်လာကြပါတယ်ထိုကုန်းထက်မှာပုံနာဝရီအဋိဌံပြုခဲ့တဲ့ပန်းကုန်းရစ်ပတ်ထားသောစာကွေကိုတွေ့ရာဖတ်ရှုကြည့်သဖြင့်အကြောင်းစုံကိုသိရှိသွားကြပါတယ်အဲဒီနောက်တလွန်တော်ကိုဖူးပြီးတဲ့အခါပုံနာဝရီရှိရာရွာကိုသွားကြပါတယ်တထေးကြီးလည်းအနှစ်နှစ်ကတောင်းတဆောက်မြော်နေရသောဘောသောဘောကျော်လူဝင်သားညီနောင်တို့အားတွေ့ရသောကြောင့်များစွာဝမ်းမြောက်ပါတယ်အဲဒီနောက်တထေးကြီးနဲ့တကွဘောကျော်တို့ညီနောင်နဲ့အတူပုံနာဝရီတထေးသမီးတို့သည်ဆရာယသိသုံးထံသွားရောက်ဖူးမြော်ကြရာယသိတို့ကကြားမင်းမှာစကားကိုပြောကြပါတော့တယ်တထေးကြီးဟာညီတော်ဘောသောအားရွှေသားနွားဝင်တစ်စင်းငွေသားနွားဝင်တစ်စင်းတင်ဆောင်စေ၍ပြန်လွှတ်လိုက်ပါတယ်နောင်တော်ဘောကျော်ကိုတော့သမီးတော်နဲ့ထိမ်းမြပေးလိုက်ပါတယ်မဟာတက္ကရာ150ပြည့်နှစ်မှာယသိကြီး3ဦးနဲ့တကွကြားမင်းတထေးကြီးသမီးသုံးနာဝရီနဲ့သမက်ဘောကျော်တို့ဟာရွှေသားတလွန်တော်နဲ့မြာသားတလွန်တော်တို့ကိုဌာပနာကဇီရီတည်ကြပါတယ်ထိုပထမဆုံးအကြိမ်တည်သောဇီရီမှာအမြင့်တန်တောင်35တောင်ရှိပါတယ်အဲဒီနောက်ပကံခေတ်တက္ကရာ420ခုနှစ်မှာနန်းတက်တဲ့ဆောလုံးမင်းဟာတန်တောင်55တောင်မြင့်တဲ့မြတ်တလွန်ဇီရီတော်ကိုဒုတိယအကြိမ်ထပ်မံပြုပြင်ပြီးတည်ပါတယ်တက္ကရာ1209ခုနှစ်မှာတော့မြင်းကလင်ကြီးကျယ်စွာလှုပ်တဲ့အတွက်မြတ်တလွန်ဇီရီတော်ကြီးကွဲအပ်ပျက်စီး၍ပြိုခဲ့ရပါတယ်ထိုနှစ်တပေါင်းလာတဲ့15ရက်နေ့မှာမကွေးမြို့တကြီးမင်းထင်မင်းလာကျော်ခေါင်ဟာတန်တောင်66တောင်2မိုင်မြင့်တဲ့ဇီရီတော်ကြီးကိုအသစ်တစ်ဖန်ထပ်မံတည်ပြန်ပါတယ်ထိုမှာတပါပထမခွေတွင်အချင်း9တောင်တမိုင်အဆောက်18တောင်မြင့်သောထီးတော်ကြီးကိုလည်းလှူဒန်းခဲ့ပါတယ်ထို့သောတည်သည်ဖျားတိဆောက်သောဘိတုကပြန်ဆရာကြီးများကဖျားသပိတ်မောက်တွင်လက်ရှက်ဘလူးရုပ်21ရုပ်တိတိထုလုပ်ရာ၌တနင်္ဂနွေတောင်နှင့်တောက်ကြတောင်ကြားရှိဘလူးရုပ်ကိုအခြားဘလူးများကဲ့သို့ထုလုပ်တော်လဲအစွဲမပါပြုံးနေသောဘလူးပုံသာဖြစ်ပေါ်လာပါတယ်3ရက်3ချိန်တိတိပြင်ဆင်ထုလုပ်တော်လဲတခြားဘလူးရုပ်ကဲ့သို့မထွက်လာသည့်အတွက်ဒီတိုင်းထားခဲ့ရပါတယ်ဖျားတန်နေစဉ်အတွင်းမှာဘောဟာဟောင်းကဆွေတော်မျိုးတော်ဘလူးအပေါင်းတို့ကဝိုင်းဝန်းပြီးတည်ပေးကြပါတယ်အဲဒီအခါဘောကျော်ဟာလွန်စွာမှသရာကြီးနူး
ပီတိထောပနာဖြစ်ပြီးသောတာပန်တည်သွားခဲ့ရပါတယ်။သောတာပန်ဖြစ်ပြီးနောက်ခဏဘဝမြောက်ရင်အမှန်ဧကန်နိဗ္ဗာန်ဆံဝင်ရမယ်ဆိုတာကိုသိရှိသွားပြီးဝမ်းသာလွန်တဲ့စိတ်ကြောင့်ပြုံးရည်မိခဲ့ပါတယ်။ထို့သောပြုံးရည်ခြင်းကိုမြတ်တလွန်စေတီတော်ကြီးရဲ့အလေဖောင်းရဲ့နေရာမှာဘလူးကောင်း22ကောင်ထည့်သွင်းထုလို့စေခဲ့ပါတယ်။တရားဆရာတွေအကြိမ်ကြိမ်ပြုပြင်ခဲ့တော့လဲဘလို့မှပြုပြင်လို့မရပဲပြုံးရည်တဲ့ပုံသာပြန်ဖြစ်ခဲ့ပါတယ်။ဒါကြောင့်မလို့ဒါဟာနိဗ္ဗာန်ဝင်ရမယ်ဘလူးရဲ့ပြုံးရည်နေပုံပဲဖြစ်ပါတော့တယ်။ဘုဆက်ပြောမယ့်အကြောင်းအရာကတော့မြတ်သပိတ်စေတီတော်ရဲ့သမိုင်းကြောင်းဖြစ်ပါတယ်။ဘုရားရှင်ကဘလူးညီနောင်တို့ကိုမြတ်တလွန်ပေးရချင်းမြင်ပြီးတဲ့အခါကြံရှိနေတဲ့မြတ်တရိတ်တော်ကိုအေယာဝတီမြည်ရည်စုံတိုင်းမျှောတော်မူပါတယ်။အဲဒီနောက်မှာတော့ဘုရားရှင်ကနောင်ငါဘုရားပြိဋိနိဗ္ဗာန်ဆံဝင်ပြီးတဲ့နောက်မြတ်တလွန်ကိန်းဝေရာနေရာနှင့်မြတ်သပိတ်ကိန်းဝေရာနေရာတို့ဟာသာသနာထွန်းကားရာနေရာဖြစ်လာလိမ့်မယ်လို့ဗျာဒိတ်စကားပြောကြပါတယ်။အဆိုပါတပိတ်ကိုမျောတဲ့မြစ်စိတ်နေရာယနေ့ခေတ်မင်းမှုမြို့စက်ကိန်းတဲ့ဖရာအနီးမှာလဲတပိတ်မျောစေတီဘွဲတော်နဲ့စေတီတဆူကိုတည်ထားကိုခဲ့ပါတယ်။တပိတ်ဟာအေယာဝတီမြစ်ကြောင်းအတိုင်းမျောပါလာပြီးယနေ့ခေတ်မလွန်မြို့ဒေသအရောက်မှာတော့ဆက်လက်မျောပါခြင်းမရှိဘဲရပ်တန့်နေခဲ့ပါတယ်။အဲဒီခါမှာတရားမင်းနဲ့တကွလူနဲ့ပြမအပေါင်းတို့ဟာပဋ္ဌာန်းကိုစိတ်ကမ်းမှတဆင့်မြတ်တပိတ်တော်ကိုကြည်ညိုဖူးမြော်ကြပါတယ်။အဲဒီလိုတပိတ်တော်ကိုလူနဲ့ပြမတို့မျှော်ရှုကြည့်တာကိုအစွဲပြုပြီးနတ်မျှော်စီရီဆိုတဲ့ဘွဲအမည်နဲ့ပဋ္ဌာန်းကိုစိတ်ကမ်းမှာယနေ့တိုင်တည်ထားကိုခဲ့ပါတယ်။တရားမင်းဟာဖျားရှင်ကိုမိမိကတ်လူခဲ့တဲ့မြတ်တပိတ်တော်ဟာမလွန်ရေပြင်မှာရပ်တန့်နေတာကိုမြင်တွေ့ရတဲ့အတွက်ဤရက်ဒေတာဟာတပိတ်တော်ကိန်းဝဲရမယ့်ရက်ပဲလို့ဆုံးဖြတ်ပြီးပဋ္ဌာန်းကိုမျိုးသားမင်းကိုတပိတ်တော်ပင့်ဆောင်စေပါတယ်။အဲဒီနောက်ပဋ္ဌာန်းကိုမျိုးသားမင်းဟာမြတ်တပိတ်တော်ကိုထာပနာရန်အတွက်ယရနာဇာတိတောင်ကုန်းအောက်ချိန်မှာကြီးမားတဲ့လိုင်ကိုကြီးများကိုနတ်တရားတို့ရဲ့အကူအညီနဲ့တူးဖော်ပါတယ်။မြတ်တပိတ်တော်နဲ့ရွှေငွေယရနာပစ္စည်းတို့ကိုထည့်သွင်းလူရန်ထားတဲ့ထာပနာတိုက်ကိုအခိုင်အမာဆောက်လုပ်ပြီးရန်သူမျိုး၅ပါးရန်မှကာကွယ်ဖို့အတွက်ထာပနာတိုက်အပေါ်ကနေလှိုင်ကူကိုဝင်ကဘာလမ်းများဖောက်လုပ်ပြီးမြည်သူမြဝင်းမလာစေရန်လမ်းလွဲများဖောက်လုပ်ခဲ့ပါတယ်။ဝင်းလာပါကလည်းမြစ်ထဲသို့ရောက်ရှိသွားစေရန်အတွက်နတ်တို့ရဲ့အဋ္ဌိပတ်တကူများနဲ့စီမံထားပါတယ်။ဇေဒီရဲ့ဘွဲတော်ကိုတော့ယရနာဆက်ဇေဒီလို့ခေါ်တွင်စေပါတယ်။တက္ကရာတရားတစ်ခုနှစ်မှာဒုရဘောင်မင်းကြီးဟာဖျားရှင်ကိုလောကပါဠနမင်းကြီး၄ပါးကလှူဒန်းခဲ့တဲ့ပဲနောက်အစင်းရှိတဲ့ကျောက်တပိတ်တော်ကိုဝဇီရာပြည်မှပင့်ဆောင်၍တေခေတ္တရာမြို့ပြင်၌မြာစည်းကုံပွဲအမည်ဖြင့်ဇေဒီတဲတော်မူပါတယ်။တေခေတ္တရာပြည်ပြည့်တဲ့အခါကျောက်တပိတ်တော်ဟာပောက်ငံပြည်သို့၎င်းပကံပြည်ပြည့်သောကျောက်တပိတ်တော်ဟာအင်းဝါသို့၎င်းရောက်ရှိခဲ့ပါတယ်။တက္ကရာ956ခုနှစ်မှာဟန်သာဝရီဘုရင်ဗညာတလဟာအင်းဝါကိုတိုက်ခိုက်သိမ်းယူပြီးအင်းဝါမှဖျားရုပ်ပွားတဆူနဲ့ကျောက်တပိတ်တော်ကိုအေယာဝတီမြစ်ကြောင်းအတိုင်းဖောင်နဲ့ပင့်ဆောင်ခဲ့ရာမလွန်မြို့သို့ရောက်တဲ့အခါဖောင်သည်မလွန်ဝဲယခုရွှေလာဝင်းဝဲ၌ရပ်တန့်နေခဲ့ပါတယ်။ဖောင်တော်ကိုလှေတော်သားတို့ဇုံဆွဲလော်ခတ်တော်လဲအချီးနှီးတာဖြစ်ခဲ့ရပါတယ်။အဲဒီအခါယဟန်ရှင်လူပညာရှင်အပေါင်းတို့ကစီစစ်တွက်ချက်ပြီးမြတ်စွာဘုရား၏ဗျာဒိတ်အရာတရားမင်းဆက်ကပ်သောမြတ်တပိတ်တော်ဟာရှေးအခါကပင်ဤယရနာဇာတိတောင်ကုန်းအရက်မှာကိန်းဝလျက်ရှိနေပြီဖြစ်ကြောင်းဤရက်ဒေသကိုကျော်လွန်ပြီးတပိတ်တော်မဆုံဆင်းနိုင်ကြောင်းယခုလဲအမြုတေရှိရာအမြုတေလာတဲ့ကဲ့သို့မိမိတို့ဖောင်းတော်အားလဲဤရက်ဒေသမှာရှိနေတဲ့မြတ်တပိတ်တော်ကိုလွန်ပြီးမလော်ခတ်နိုင်ခြင်းသာဖြစ်ကြောင်းရှောက်တင်ကြပါတယ်။ဟန္တာဝရီဘုရင်လက်လျှော့၍မလွန်မြို့၌တည်ထားသောယရနာဆက်ဖျားဝန်းအတွင်မှာတရားမင်းလူရန်ခဲ့တဲ့မြတ်တပိတ်နှင့်အတူမိမိယူဆောင်လာသောကျောက်တပိတ်ကိုထာပနာ၍လူရန်ခဲ့ပါတယ်။တပိတ်တော်ဟာထိုကုန်းတော်ရှိရာရက်ဒေသကိုကျော်လွန်နိုင်ခြင်းမရှိ၍မလွန်မြို့ဟု၎င်းနောင်အခါယရနာဆက်ဖျားသည်မြတ်တပိတ်ဖျားဟု၎င်းထင်ရှားလာခဲ့ပါတယ်။အဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။နောက်တစ်ခေါက်မှာမဟောတရာဇတ်တော်အပိုင်း2ကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်ပေးသွားပါအောင်ခင်ဗျာ။